အခုနောက်ပိုင်းကိုပင်ပန်းစေရဲ့အရာမှန်သမျှကိုလွတ်ချလိုက်တော့တာပါပဲတက်နိုင်တဲ့လောက်ကိုပြောအောင်နေတယ်တက်နိုင်တဲ့လောက်ကိုစိတ်ထားတတ်အောင်နေတယ်နာကျင်စရာရှိဝမ်းနည်းစရာရှိကိုဟာပြုံးရင်ရဲရင်မောရင်ဟန်ဆောင်ကောင်းရင်နဲ့ပဲရှင်တန်တော့တယ်ကိုဟာဘယ်သူအတွက်မှလဲအပူလောင်မခံတော့သလိုဘယ်ရာကြောင့်နဲ့မှလဲဒဏ်ရာဒဏ်ချက်မရစေတော့ဘူးရည်ရွယ်ချက်ရှိသည်ဖြစ်ရည်ရွယ်ချက်မရှိသည်ဖြစ်ကိုဟာဘယ်လောက်နေရမလဲမသိတယ်လက်ကြံခိုက်တန်တိုင်းမှာဘယ်သူကိုမှစိတ်မဆိုးဘဲနေကျင်တော့တယ်တစုံတယောက်နဲ့ပြန်ဆုံရတိုင်းမှာအမုန်းမပါနောင်တက်မပါပဲပေါ်ပါစွာရဲ့မောနှုတ်ဆက်မယ်ဝင်လာသမျှထွက်လာသမျှလူတွေကြားမှာအတိတ်တိကိုဆွဲကပ်မယ်စာအုပ်တွေဖတ်ဖို့ပိုချိန်ယူမယ်တဘာဝကိုပိုချစ်တတ်အောင်တင်မယ်မဖြစ်နိုင်တဲ့စိတ်ကူးတွေကိုလျှော့ပြီးကိုကြိုက်နှစ်သက်တဲ့အရာတွေနဲ့ကိုပျော်စေတဲ့သူတွေကြားမှာပဲပိုရှင်တန်ကျင်တော့တယ်ဘဝဆိုရဲ့အခိုက်အတန့်လေးမှာရှင်တန်ရတာကအချိန်တန်ရင်ပျော်ရတယ်အချိန်တွေအများကြီးရှိသလိုမပျော်ရတဲ့အချိန်တွေလည်းရှိပါတယ်ဒါကြောင့်စိတ်နေစိတ်ထားကိုအတိတ်တိနဲ့ရှင်ကပျော်အောင်နေတတ်ဖို့လိုပါတယ်နာကျင်စရာရှိဝမ်းနည်းစရာရှိမလိုအပ်ရင်လက်လွတ်တက်ရပါမယ်ဒါမှရှင်တန်ခြင်းဟာလှပနေမှာဖြစ်ပါတယ်